မီဇီမာ TV ကိုစောင့်မျှော်အားပေးကြပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မီဇီမာ TV ကပရိသတ်များအတွက်အစီအစဉ်ကောင်းများစွာကိုရက်ကူးထုတ်လင်းပြသပေးလျက်ရှိရမှာဒီခုကျွန်တော်ထုတ်လင်းပြသပေးခြင်းတဲ့အစီအစဉ်ကတော့ Rising Star ဆိုတဲ့အစီအစဉ်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီအစီအစဉ်ကတော့ဂီတလမ်းမပေါ်ကိုရှောင်းဝင်းနေကြတဲ့ဂီတဝါသနာရှင်နဲ့ဂီတပညာရှင်တွေကဖိတ်ခေါ်ပြီးရက်ကူးထုတ်လင်းပြသပေးနေတာဖြစ်ပါတယ်ခင်ဗျာဒီတစ်ပတ်ကျွန်တော်ထုတ်လင်းပြသပေးခြင်းတဲ့ဂီတပညာရှင်ကတော့ညီလေးကြောက်ပါ Okay မင်္ဂလာပါကိုမင်္ဂလာပါမင်္ဂလာပါကိုဟုတ်ကဲ့ပါညီလေးရဲ့ပရိသတ်တွေကိုလည်းနှုတ်ဆက်ပေးပါအောင်ပရိသတ်တွေအားလုံးမင်္ဂလာပါဟုတ်ကဲ့ကျွန်တော်ဒီကနေပြီးတော့နှုတ်ဆက်ချင်ပါတယ်ပေါ့ဟုတ်ကဲ့ပါဟုတ်ကဲ့โอเคတော့ကတော့စကားမဆက်အင်ဂျင်နီယာဖက်တက်ကောပါဆင်လူဖြစ်နေတော့ဆင်လူဖြစ်တိုက်ထားတော့မှလွယ်အောင်ပါဟုတ်ပါပထမဆုံးကိုကနေပြီးတော့ညီလေးကနေပြီးတော့ပေါ့နော်ကိုတို့ဒီ Rising Star အစီအစဉ်မှာလာရောက်ပြီးတော့မှဟုတ်ပါဝင်ကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကြပါတယ်ကျွန်တော်ဒီလိုမျိုးဖိတ်ခေါ်တဲ့အတွက်တော့ကျွန်တော်ပြန်ပြီးတော့ကျေးဇူးပဲတင်အောင်မယ်။ဟုတ်ကဲ့ပါဗျ။ပထမဆုံးအနေနဲ့ကိုသိကျင်တာကစမေးတော့မယ်နော်။ Okay စမေးရအောင်။ပထမဆုံးအနေနဲ့ကိုသိကျင်တာကညီလေးရဲ့နာမည်။နာမည်ကျွန်တော်နာမည်ကဆိုတော့အောက်ဆိုးကန်းကငယ်နေမယ်လားဒါမှမဟုတ်ဒီအနုပညာလေးကိုဝင်လာတော့မှရွေးချယ်ထားနေတာပဲ။အဲ့လိုမျိုးလေးလုပ်ပါကွ။နဲ့ပါ။ညီလေးနာမည်။အော်ကျွန်တော်နာမည်ကအုပ်စုခန့်ကတော့လုံးဝနာမည်ရင်ကျွန်တော်ဘယ်လိုပြောမလဲနာမည် Huawei မရှိဘူး။ဒါနာမည်တော့မှရင်ပဲ။ကျွန်တော်မေးကလေးကကျွန်တော်ဘယ်လိုပြောမမေးနဲ့ပြင်မှတ်ပေးတာ။ကျွန်တော်မေးရောပြင်မှတ်ပေးတာ။အုပ်စုခန့်အုပ်စုခန့်။ဒါဆိုလို့ရှိရင်ကိုသိထားတာကညီလေးက၃လမ်းထဲမှာပဲ။ညီမအကြောင်းကိုထွက်ပြီးတော့ငရဲအကြောင်းကိုတက်တယ်။ဆိုတော့ရှိလားနိုင်ငံခြားအကြောင်းနာမည်ရော။နိုင်ငံခြားအကြောင်းနာမည်ရှိရယ် Kevin နဲ့။ Kevin Kevin နဲ့။ဒါပေမဲ့အိမ်မှာတော့ကျွန်တော်ခေါ်တာတော့အုပ်အုပ်တဲ့အုပ်အုပ်ပရိသတ်တွေကကွေကောက်ကွေကောက်အေးရနာမည်ကအုပ်အုပ်သူတိုင်းသိရမလားအဲ့လိုနာမည်ကအပြင်လူကြတယ်အုပ်စုခန့်တယ်နာမည်ကအများကြီးပဲဆိုတော့ငငယ်လေးတွေအမှဒီနိုင်ငံသားအကြောင်းတက်တယ်ပြီးတော့မှဒီကြီးလာတဲ့အသက်အရွယ်ရတာအချိန်မှာညီလေးကဒီမြန်မာ music တွေနဲ့မြန်မာလူတွေပြောပြီးတော့မှမြန်မာလူတွေဆိုရတဲ့အလုပ်တွေလုပ်တယ်ဆိုတော့ဒီခက်ခဲမှုတွေရောခက်ခဲရတော့ကိုအများကြီးကြုံတွေ့ရတယ်ဒီအထူးသဖြင့်ကျွန်တော်မြန်မာသချင်းဆိုရင်ပေါ့မြန်မာသချင်းဆိုရင်ကျွန်တော်ကစကလုံးကြီးရယ်ကွာစကလုံးကြီးရောအတန်းအလဲဘယ်လိုပြောရမလဲလုံးနေတာလုံးတော့လေအမှန်တမ်းပြောရင်အဲ့လိုတစ်ခါတချို့စကလုံးကြီးရယ်မပီဝါဘူးဖြစ်သွားတယ်အဲ့ကြရင်အတန်းကိုခက်ခက်ပြပြတွေးနေရအဲ့ဒါခုကိုဆိုတယ်ဒါပေမဲ့အခုတော့တေချာပြင်ကျင့်နေရတယ်ပေါ့ဟုတ်အရင်တော့ကကြပါတယ်အိမ်မှာဆိုလို့ရှိရင်လည်းဒီမှားခေါ်တာတွေအဲ့လိုမျိုးတွေရှိရယ်ဆိုတာဟုတ်တယ်တော်တော်များများအခုတော့တိတယ်ဘယ်လိုတော့အဲ့လိုရေမွေးဆိုတော့ရေနွေးတွေပါသွားခေါ်တယ်ကိုကြီးအရင်ဆိုတယ်တောင်းမိသေးလားမတောင်းမိပါဘူးအဲ့တော့လည်းများဝဲဟုတ်ပါပြီဆိုတော့ music ကိုညီလေးကဘယ်အရွယ်တည်းကမှစိတ်ဝင်စားရလဲ music ကိုလားကျွန်တော်ကတီးတက်ဆရွယ်ကလေးကျွန်တော် music ပိုင်းအရင်ဝါသနာပါအရင်လည်းကြိုက်တာကျွန်တော်ကဟိုးငယ်လေးတည်းကဗျာအဲ့လိုတချင်းနားထောင်မှာစားရတယ်အဲ့လိုတချင်းနားထောင်မှာအတူအစားဝင်တာတကူတည်းမှာအဲ့လိုအရင်ကြိုက်တချင်းဒါဆိုလို့ရှိရင်ငယ်စဉ်ဘဝမှာတော့ကိုယ်နဲ့ရင်းနှီးခဲ့တဲ့တချင်းတွေကဘယ်လိုတချင်းမျိုးစားရထင်လိုက်လဲဟာငယ်တော့ဟိုတချင်းဟာချင်းချင်းမတ်မချင်းချင်းတချင်းဟောပါလေတချင်းတော့မမိပါဘူးတကယ်ဆိုရင်အချစ်ပဲလိုရလားโอ้ yes လောကအခုအချောင်းတွေတိရလောကဒီနေ့လည်းအင်းကြီးလည်းတူရယ်ဖနက်လည်းတူရယ်အချောင်းလည်းတိရယ်ဟာ bro ချိန်လိုက်တော့ချိန်လိုက်တော့လောကနော်အာကျွန်တော်ငငယ်တော့ကျွန်တော်အမအောင်ပါကျွန်တော်အမလည်းပါကျွန်တော်အမပဲကျွန်တော်အဲ့ရှင်ရမ်းကြိုက်တာလောကကျွန်တော်ဘလောက်တော်ဆိုရတော့အဲ့ဒီချင်းရပြီးတော့ကိုအာဇာနည်ချင်းရအဲ့တခုနားထောင်တာလေတဟုတ်ကိုအာဇာနည်ကတော့မတ်တမမီရောလုံးဝကြာပြီအဲ့မချင်းချင်းကတော့အဲ့ဒီချင်းတကယ်ဆိုအချစ်ပဲလို့အချင်းကကျွန်တော်အဲ့ချင်းနားထောင်ပြီးဆိုဘယ်လိုပြောမလဲအရင်ကြိုက်ပြီးမိုးလောင်ကုန်ပဲမင်းရောကြာအဲ့လိုပေါ့အဲ့လို
အယူကြီးအယူလိုပဲဟုတ်ဆိုတော့ဒီဂီတကိုလည်းညီရအခုလုပ်နေတယ်ဒီအသက်ငယ်ငယ်ရွယ်ရွယ်ထဲမှာဒီပထမဆုံးဂီတတော့အောင်မြင်တယ်အောင်မြင်တယ်ဆိုတော့ဒီစလို့တော့ကိုယ့်ကိုယ်ကိုအဲ့လိုမျိုး confidence ရှိလားစလို့ပြောတော့ကိုယ့်ရဲ့ကျွန်တော် confidence ကတော့မရှိပါဘူးစူးစမ်းခဲ့ပါတယ် confidence ကိုကိုယ့်အော်တည်းမလားငါ confidence အပြည့်နဲ့လုပ်မယ်ပေါ့နော်ဒါပေမဲ့တကယ်ကြီးအဲ့တော့တော့ကိုယ်ကဘယ်လိုပြောရမလဲအတွေ့အကြုံတော့မရသေးဘူးပေါ့အတွေ့အကြုံမရသေးတော့တကယ်တော့ဝင်လိုက်တဲ့အချိန်မှာနည်းနည်းရောအခက်ခဲရောခံရတာရောအများကြီးပဲအဲ့လိုအများကြီးကိုမတီးရရတော့မှအားလုံးစုပြီးတော့ခံရတဲ့အချိန်မှာနည်းနည်းရောအခက်ခဲတဲ့ရှိရယ်စိတ်မကောင်းတာရှိရယ်အများကြီးရှိရယ်ဒါကကိုယ့်ဟာ confidence အပြည့်နဲ့တဖြည်းဖြည်းနဲ့ကိုယ့်ဟာတဖြည်းဖြည်းနဲ့စုမယ်စုမယ်စုမယ်စုနေတဲ့အမှနည်းနည်းမစိုးတော့ဘူးပေါ့ဟုတ်ညီလေးကအသက်ငယ်ရနေအောင်မြင်နေအောင်မြင်တဲ့လောက်လေတိုက်ခိုက်မှုတွေနဲ့ကြုံရတယ်ဆိုတော့အဲ့လိုတိုက်ခိုက်မှုတွေကြုံလာတဲ့အချိန်တွေတော့အောင်ညီလေးတွေနဲ့ဘယ်လိုခံစားရလဲအခုတိုက်ခိုက်မှုဟာကျွန်တော်ကတော့အရင်ကတည်းကဟိုးအရင်ကတည်းကကျွန်တော်ဒီအနုမင်ညာကိုခြေစုံပြုတ်ဝင်မယ်ဆိုပြီးစဉ်းစားခဲ့ရကျွန်တော်စဉ်းစားထားတယ်ဘောနော်ဒီတိုက်ခိုက်မှုကတော့လာမှာပဲဒီတိုက်ခိုက်မှုကတော့ဘယ်လိုပြောရမလဲလာတော့မှာဘောနော်ဒါလို့ဒါဖြစ်မယ်ဆိုတော့ကြိုးသိရတယ်ဒါပေမဲ့အဲ့ဒါကိုခေါင်းထဲမှာမထည့်ပဲနဲ့ကိုကြိုက်တဲ့ကိုဖြစ်ချင်တဲ့ဟိုးဝါသနာကိုပဲကိုကအဲ့ပါဘောနော်အဲ့ပဲပို့သွားပြီးမှကိုဖြစ်ချင်တာပဲလုပ်တယ်ဟုတ်ကဲ့အဲ့လေကောင်းပါလေညီဟုတ်ကဲ့ပါကိုဟုတ်ကဲ့ပါအခုဆိုလို့ရှိရင်လည်းညီလေးရှိုးပွဲတွေမှာဆိုလို့ရှိရင်လည်းလည်းရှောင်းနေရတွေ့ရတယ်ဆိုတော့ဒီတရုတ်ဆောင်ဘက်ကောဒီ modeling ဘက်ကောကိုကိုစဉ်းစားရှိလားအာကျွန်တော်တရုတ်ဆောင်ဘက်ကတော့စဉ်းစားထားပါတယ်ဒါပေမဲ့လောလောဆယ်မှာတော့ကျွန်တော်အစိုးပိုင်းကိုကျွန်တော်စူးစမ်းလာအောင်အဲ့ဆိုအစိုးပိုင်းပြီးမှပဲကျွန်တော်အဲ့ဘက်ကိုကူးမယ်တော့စဉ်းစားထားပါတယ်နောက်တစ်ခုသိချင်သေးတာကမိန်းကလေး fan တွေအများဆုံးဝန်းရံထားတဲ့ဒေသရှင်တယောက်ကဟုတ်ကဲ့ရှင်ထဲမှာဘယ်လိုခံစားရလဲကျော်တော့ကိုအခုအစုခံတော့မသိဘူးအခုဝင်းပြေသွားတော့ကျွန်တော်တော့ပြောကျွန်တော်ပြောမယ့်ဥစ္စာတွေကြီးပဲအခုကပြောသွားတာလုံးဝတင်းတယောက်ခွေလုံးဝအခုကိုကျွန်တော်လေးစားသွားပြီအာလောပါနဲ့ဗျာအစုခံ fan တွေလာပြီးတော့ပြောနေအောင်အာမပြောဘူးသူတော့ပို့တော့ brother ပို့ချုံမယ်ဘာပေါ့ပြောရဲအခုကပြောတယ်ပြောရဲပေါ့နော်ဒီမိန်းကလေးတော်တော်များများဝင်းရံပေါ့နော်ဝင်းရံတယ်သူတို့အားပေးမှုရတယ်အဲဒီတော့ကျွန်တော်ပြောတယ်သူတို့လည်းဂရုပေးထားပါပဲဒီကနေပြီးဒီ TV ဒီအစီအစဉ်ကနေပြီးကြည့်ရဲပြည်သက်တွေအားလုံးပဲကျွန်တော်ဘယ်လိုထပ်ပြီးတော့ဂရုပေးပါရပါတော့ကျွန်တော်ဒီတက်မှာအများကြီးစူးစမ်းသွားမယ်လို့ကျွန်တော်ဒီကနေပြီးတော့ဂရုပေးပါတယ်ဒီခွေစတော့တော့ဆိုလို့ရှိရင်ညီလေးရဲ့အခက်ခဲဆုံးအပိုင်းကဘာဖြစ်နိုင်လဲအခက်ခဲဆုံးအပိုင်းရတာအခက်ခဲဆုံးအပိုင်းရတာဒီအခွေကအဲ့လိုစိတ်ဖြည်စီမှုများတယ်ကွာစိတ်ဖြည်စီမှုများတယ်ဆိုတာအဲ့အကိုတာဂက်ထားတဲ့ဘလိုပဲနေနဲ့အချိန်နဲ့မဖြစ်မှာအရင်ကြောက်တယ်အဲခက်ခဲအခက်ခဲရှိရပေါ့နော်တခြားခက်ခဲကတော့အဲ့လိုကြီးရောဘလိုပြောအောင်ထူးကြကြီးတော့မဟုတ်ဘူးပေါ့နော်ဒီအတန်အသွင်းတဲ့ကိစ္စကအဲ့လိုခက်ခဲရှိခဲ့ဒါပေမဲ့ကျွန်တော်ထူးခြားတခုကအဲ့အချိန်ကျွန်တော်အဒီခွေကိုဒီကျွန်တော်ကတော့ January ပါပေါ့နော်ထွက်တယ်ပေါ့နော်ထွက်မယ်ဒီခွေထွက်မယ်ဆိုတော့ပြီးနိုင်မလားမပြီးနိုင်ဘူးအဲ့မှာမင်းစင်တွေကလည်းနည်းနည်းကြာသွားတယ်အဲ့မင်းစင်နဲ့ကြာသွားတယ်ပြီးတော့မှမာဆာဝင်းဆွေးရလည်းကိုင်နဲ့ဆလီဘုတ်စုံကိုနည်းနည်းကြာသွားမယ်အဲ့ကျရင်လည်းခေါင်းစားရတယ်ဗျာနော်ဒီအခွေကဟာငါ January လက်ထွက်လိုက်ပါမလားအဲ့လိုစိတ်ပူစုံမှုရပြီနဲ့အခက်ခဲနေတွေ့ရတယ်အဲ့လိုပေါ့ဟုတ်ကဲ့ပါတိုက်တဲ့ရွေးချယ်ပြစ်ပုံအောင်တိုက်တဲ့အကူကျွန်တော်ကဒီစာရွေးလေးမှာရေးချလိုက်တယ်ကျွန်တော်ဒါတခြားဥစ္စာတော့မမှတ်မိတော့ဘူးဒီ number 1ဆိုတာလေးကတော့ကျွန်တော်ကတော့မှတ်လိုက်ပါတယ်ဒီ number 1ဆိုတာလေကျွန်တော်ရဲ့ဒီဘောအမတ်တိန်မှာပရမုံးဆော့ခွေမျိုးကျွန်တော်တ number 1ဆိုပြလိုက်တာဟုတ်ကဲ့ဟုတ်ကဲ့ပါဒီခွေမဆော့ခင်မှာဆိုလို့ရှိရင် music video ထွက်တယ်ဟုတ်ကဲ့အဲ့မှာဆိုလို့ရှိရင်လည်းဒါ music video ရယ်ဆိုလို့ရှိရင်ပေါက်တယ်လို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့ပါဟုတ်ဆိုတော့ချစ်နေပြီဆိုတဲ့အချင်းကလည်းဟုတ်ပရိသတ်တွေခြားထဲမှာရေပန်းစားတယ်အာကောင်းမလေးတော်များထောင်ကြတယ်ကောင်းလေးတော်များထောင်ကြတယ်ဆိုတော့ညီလေးတီတချင်းကိုစပြီးတော့ညီလေးစီရောက်လာတဲ့အချိန်မှာဘယ်လိုပုံစံမျိုးရောက်ရှိလာတာသိရတယ်ဘယ်လိုပုံစံမျိုးနဲ့ရောက်ရှိလာတာဆိုတော့ပထမတုန်းကအဲ့လိုတန်စင်မျိုးမဟုတ်ဘူးအဲ့လိုတန်စင်မျိုးကိုသူအဲ့တုန်းကဘန်နဲ့လားမသိဘူးဘာနဲ့လားမသိဘူးနေနေယူရပြယူရနေနေအောင်ငါအဲ့ဘက်ကချင်းနေပြီးဆိုတော့အဲ့တိုင်းပဲဟိုမှာနေနေတမျိုးပဲတီးတာကျွန်တော်မကြိုက်ဘူးနေစဉ်းစားငါသာဘယ်လိုလုပ်ရင်ကောင်းလဲဒီတက်ကောင်းမှဘယ်လိုလုပ်ရင်ကောင်းလဲဆိုတော့ဟိုဘာဟိုအဲ့တုန်းကပါလဲဘန်နဲ့တီးထားတယ်ကောင်းတယ်ဒါပေမဲ့ဒီတက်ပိုကောင်းအောင်ဘယ်လိုလုပ်ရင်ကောင်းလဲဆိုတော့အမကွန်ပျူတာနဲ့ပြန်ပြီးတော့ပြန် renew ပြန်လုပ်လိုက်တယ်ပြန်တီးလိုက်တယ်အမနေနေပိုပြီးတော့ချွတ်အောင် idea ညီလေး idea idea တော့ကျွန်တော် idea မြူပါလေဒါပေမဲ့ရေးရတော့ကျွန်တော်အကိုတေးရေးကိုကောင်းစေရေးရဆိုတော့ကျွန်တော် idea ဒါလေးလုံးနိုင်ကောင်းမယ်ဒီ beat ကိုနည်းနည်းမြူပါအောင် trap ပုံစံမျိုး trap မဟုတ်ဘူးဒီဘယ်လိုပြောရမလဲ beat ပေါ့နော်အဲ့ဒါကိုမြူအောင်လုပ်လိုက်မယ်ပေါ့နော်အဲ့ဒါနဲ့ပဲဒီနောက်ကတီးလုံးတန်းစင်အောင်အဲ့လိုဖြစ်လုံးဝမိုက်သွားတယ်
ဟုတ်အိမ်ပေါ်အဲ့ဖြစ်သွားအဲမြန်မာစကားကိုဟိုရေးရေးလေးလေးပြောတဲ့တယောက်ကဒီမြန်မာ music မှာဟုတ်နေရာတ냐ရနေတဲ့လောက်ဝက်ချက်ကပါတယ်အမေလည်းပြောရစူးစားလို့ဒါလည်းကျွန်တော်ဖြေရတော့အာအခက်ခဲတော့ရှိမှာပေါ့ခက်ခဲရှိတယ်ခက်ခဲတော့အများကြီးရှိတယ်အာအများကြီးရှိတယ်ဆိုတော့အခုကိုနဲ့ကျွန်တော်ပြောနေတဲ့စကားတော့မှာကိုတခါကြီးဆိုင်ကျွန်တော်မှားဝိုင်းလည်းရှိမယ်လေအခုတိတော့မှန်နေသေးတယ်အခုတိတော့လောလောဆယ်တော့မှန်နေသေးတယ်ဒါပေမဲ့လာအောင်မယ်ဟိုပါပေါ့ဒီအခက်ခဲရတော့ကိုရဲ့ဒီအတန်သွင်းပေါ့ကျွန်တော်ကြော်ပြလိုက်တော့အတန်သွင်းရယ်အတန်သွင်းနေတခါကြီးဆိုင်ကျွန်တော် interview တွေမှာတော်တော်များများတော့မှားသွားတယ်ပေါ့နော်မှားသွားရယ်ကျွန်တော်အဲ့လိုအဲ့တခုအဆိုင်မှာကျွန်တော်အဲ့လူများရဲ့နေရာမှာလည်းအတန်ကျေရင်းနဲ့အဲ့လို interview မှာဆိုကျွန်တော်အဆင်မပြေဘူးပါအစင်ပြောဆိုတာဒါပေမဲ့အစင်ပြောတော့ကိုယ်ကကြိုးစားတာပေါ့ဒါပေမဲ့အစင်မပြောဆိုတာအမှသူတို့နားရသူတို့ဟိုအရင်ဘယ်လိုပြောမလဲစူပြီးတော့လေကျွန်တော်အတန်တက်တဲ့အချိန်မှာဟိုအင်တာဗျူးဖြစ်တဲ့အချိန်မှာတမျိုးဖြစ်သွားတယ်ဒီမှာစကားလုံးမှားသွားလို့ပါလို့ရှိရဒါဆိုလို့ရှိရင်ဒီညီလေးရဲ့ဒီချစ်နေပြီဆိုတော့ဒီတချင်းကိုကိုရဲ့ဒီအစီအစဉ်မှာဖွင့်ပြလိုက်မယ်ဆိုတော့ညီလေးကိုယ်တိုင်ပဲညီလေးရဲ့ပရိသတ်တွေကိုပြောပြပါအောင်ဟုတ်ကဲ့ဖွင့်ပြပေးမယ်အကြောင်းဟုတ်ကဲ့ဒီချစ်နေပြီဆိုတဲ့ချင်းလို့ကျွန်တော်ဖွင့်ပြချင်ပါတယ်ဒီစီဇန်နေပြီးဒီချစ်နေပြီးရဲ့မတီသေးရဲ့လူတွေရောတည့်ရဲ့ပြည့်စက်တွေအားလုံးကိုကျွန်တော်ဒီကနေပြီးဖွင့်ပြချင်ပါတယ်အဲ့ဒီတော့နားဆင်ပြီးပါအောင်လို့ပြောချင်ပါတယ်ဆိုတော့အခုညီလေးရဲ့ပရိသတ်တွေကိုညီလေးကနေပြီးဥပစာကပြောကြပေးပါโอเคပရိသတ်တွေအားလုံးပဲဒီစီဇန်ကနေပြီးတော့ကြည့်ရပရိသတ်တွေအားလုံးရောဒီစီဇန်ရပရိသတ်တွေအားလုံးရောကျွန်တော်ပရိသတ်တွေအားလုံးကိုကျွန်တော်ဒီကနေပြီးတော့နှုတ်ဆက်ချင်ပါတယ်ဒီကျွန်တော်ကိုအားပေးအတွက်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ပြီးတော့ဒီအခွေလေးကိုလည်းဒီမူရင်း original အခွေလေးကိုလည်းဒီ CD mat တွေမှာရောင်းပါတယ်အဲ့အတွက်အားပေးကြပါလို့ပြောချင်ပါတယ်ကျွန်တော်ပြလိုက်မယ်နော်ဒီအခွေလေးပါကျွန်တော်ရဲ့ number 1ဆိုတော့အခွေလေးကိုဒီမူရင်းအခွေလေးကိုကျွန်တော်ချစ်ရင်ကျွန်တော်အားပေးရင်အဲမူရင်းအခွေလေးကိုအားပေးပါလို့ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့တချို့ကကျွန်တော်လက်ခံပါတယ်ကျွန်တော်မကောင်းမပြောပါဘူးဘယ်လိုပြောရမလဲဒီ Facebook မှာအဲ့လို link တွေတက်တာလို့ဒီတချင်းတွေတက်တာလို့တို့ကဒါပေမဲ့တခုကတောင်းဆိုချင်ပါတယ်အဲ့လိုတင်တဲ့ဘယ်လိုပြောရမလဲတင်တဲ့Facebook မှာတင်တဲ့ page ကြီးပေါ့နော်အဲကျွန်တော် credit ပေးပါဒီအခွေလေးကိုမူရင်းခွေအားပေးပါလို့ပြောပြီးမှဒီ video လေးကိုတင်ပေးပါဒီ link နေတင်ပေးပါလို့ပြောချင်ပါတယ်အဲ့အတွက်ဒါပေမဲ့ကျွန်တော်မူရင်းခွေလေးကိုဝယ်ပေးရင်တော့ကျွန်တော်ပြောပါတယ်ပေါ့အဲ့အတွက်အားလုံးပဲကျွန်တော်ဒီကနေ့ပြန်နှုတ်ဆက်ချင်ပါတယ်အားလုံးပဲကျေးဇူးပါဒီအစီအစဉ်တော့အဲကြည့်ပေးတဲ့အတွက်လည်းကျေးဇူးပါပေါ့โอเคပါပ
ရေတင်များခင်ဗျာပြည်တင်များဒီခုကြည့်ရှုခဲ့ရတာကတော့တိတ်တဆင်အုပ်စိုးခန့်ရင်းစကားတန်များနဲ့အတူကုရဲ့ဂီတာလမ်းမပေါ်ရှောင်းလန်းခဲ့တဲ့အဖြစ်ပြများဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ရဲ့ Rising Star စီစဉ်ကိုစောင့်မြော်အားပေးကြတဲ့ပြည်သက်တယောက်ချင်းစီကိုထူပဲကျေးဇူးတင်ပါတယ်နောက်လာမယ့်အစီအစဉ်များကိုလည်းအားပေးကြပါအောင်လို့ပြောကြရင်လည်းဒီခုစီစဉ်ရနေမှာနှုတ်ဆက်လိုက်ပါတယ်ခင်ဗျာပြည်တင်များအားလုံးပဲအသာချမ်းမြေ့တဲ့နေ့လေးကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာညာဆိုတည်းရတဲ့ခင်ဗျာရေ